ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်24ရက်9လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစင်သိနှင့်ကြီးမိုက်ဥပမာပြရိန်မားနှင့်သောနကဝတ္ထုတရားတော်ကောင်းပါလေမိမိကိုယ်ကိုမိမိသတိထားရပါလို့ပြောမိမိကိုယ်ကိုမိမိသတိထားရပါလို့ယာဓမ္မတွေအာသတိပေးလိုက်ဘုရားသခင်ကိုရမကြီးကအရွယ်၃ပါးမှာတပါးပါးလို့မင်းတို့ဒီကားလို့ရှင်သူတော်ကောင်းဘက်ကိုလှုပ်ကြလို့ခေါ်လိုက်အရွယ်၃ပါးရှိတဲ့အနေကတပါးပါးကိုသူတော်ကောင်းလို့လို့ရနှစ်ပါးတော့ရှင်ရှိပါရေတော့ငယ်တော့ရွယ်အင်းရှိပါချရာတဲ့ရွယ်နောက်တည်းရွယ်ရောက်လာလို့ရှင်ရှင်သူတော်ကောင်းအလုပ်ကိုကျိုးစားလုပ်ကြလို့ပြောတယ်သုံးပါးစလုံးတာယုံကြီးရှိပါရေမလိုက်ကောင်းဘူးသုံးပါးစလုံးပါတော့မလိုက်ကောင်းဘူးဆိုတာကိုပြောလိုက်အဲ့တော့ငါအရသုံးပါးရှိတဲ့နဲ့ကသုံးပါးကိုဝေဖန်ပြီးကြလားရသက်တို့ကကြွတို့ပြောဘုရားသခင်ကိုရမေကြီးပွင့်သွားတာဒီယာတမ်းမှာပွင့်ယာတမ်းဆိုတော့မွေးတဲ့ပုဂ္ဂိုလ်တွေဒီကားလို့ဆိုရခြင်းသူဘုရားသခင်ကိုရမေကြီးရှိစဉ်နှစ်တင်မှာမွေးတဲ့ပုဂ္ဂိုလ်တို့ဒီဥပိ္ပစေကဥပကာရကဥပပိရိကကံတွေမနှောက်မယှက်ဖဲနဲ့ရှိကြပါမူကားတရားသက်ရှိအော်ဖရလက်ထက်ကလူတွေအသက်ဘလောက်ရှိပါလိမ့်မလို့မေးမနဲ့ပြည်ရဖုံးဆောင်တိုင်းတရားသက်ရှိရနော်ကံတွေဝင်မနောက်ချက်လို့ဖုံးဆောင်တိုင်းသုတန်တိုင်းဆိုလို့ရှိရင်တရားသက်ရှိရလောကရံကုက္ကမှာထုတ်တာလို့ဆိုပြီးဒီကာလဓမ္မတွေလည်းသိကြတဲ့တိုင်းထုတ်တယ်လောဘဒေါသမောဟအာကြီးလာတာထုတ်ခြင်းအကြောင်းပဲဆိုတော့လေသိပြီးသားပဲထားပါတော့အဲ့တော့ဘုရားပရိနိဗ္ဗာန်ဆံသွားတာနှစ်ပေါင်းဘယ်လောက်ရှိကြုံလို့မေးလို့ရှိရင်ဖြင့်ဒကာဓမ္မတွေသိတဲ့အတိုင်းပဲ2500ကျော်သွားပြီဆရာမသိရပါဘူးသိရပါဘူး2500ကျော်သွားပြီဆိုတာအာရုံရဓမ္မတွေလည်းသိကြတယ်2500အချိန်မှဒီတောင်းလုတ်ခဲ့ကြသေးတယ်အဲ့ဒါဆုတ်တယ်ဆုတ်တယ်အသက်တန်းဆုတ်တယ်ဆုတ်တယ်ဆိုတာလည်းမှတ်ထားကြပါဦးတရားမှာတစ်နှစ်ဆုံးပါနှစ်ပြန်ရှိလို့ရှင်တစ်နှစ်နောက်ရော့အဲ့တော့2500ဆိုတော့နှစ်စိတ်နှုတ်ရတယ်နှုတ်ရတော့ခု85နှစ်တံပဲရှိသဘောကျ85နှစ်တံပဲရှိမယ်ဆိုတော့အာလုံးတရားဓမ္မတွေမှတ်ပါအခုမွေးတဲ့ပုဂ္ဂိုလ်တွေသက်တမ်းရှိရရင်ဘယ်လောက်ရှိပါโอ้อมตะกันทุรุเสดาก็ไม่แท้เนี่ยช้ําญาเยโกจี้ก้องนี้ถ้าเพียงธรรมะเนี่ย85เนี่ยตั้ง3บ่งบ่งไล่คืออสิทธิ์พอ3บ่งบ่งไล่จะเปล่าอย่าอสิทธิ์คือว่าอยู่3บาปรมาสิกะ2บาดุติยาสิกะ2บาตติยาสิกะ2บาสร3บา3บาอยู่3บาเสร็จရေသုံးပါးပြည့်ပြီကာလာတော်တော့တဘာဘာမှာမင်းတို့ဒီသူတော်ကောင်းလို့လုပ်ကြအစဆုံးသာရေသမီးရှိပွားရေးဆိုတဲ့ငါးပါးရင်ကာမဂုဏ်ကိုမလိုက်စားကောင်းဘူးလို့ခေါ်လိုက်သဘောကျအဲ့တော့ရေသုံးပါးရှိတဲ့နဲ့ကပထမရေမှာပရိမမလိုက်နိုင်လို့အသာထားပါအသိရောက်ဒုတိယရေလိုက်ဖို့သင့်အမလိုက်နိုင်လေဘောဥရားကြီးကအင်းနာရဲ့သားရင်းသားရသမီးတွေလူလာမမြောက်သေးလို့ဒီဘဝရဲ့အခြေအနေမျိုးတွေထားလိုက်ပါတော့250ပြည့်သွားဒီကဲ25နှစ်တန်နေဖို့ရရှိတယ်ဆိုတာကပြောဖို့ရမလို့တော့25နှစ်တန်ကိုအဲ့ဒီ25နှစ်မှာဖြင့်ဒကာကျော်တို့ဒကာသိုက်တို့အားလုံးကအရမတို့သူတော်ကောင်းအလုံးနဲ့အချိန်ကုန်အောင်နမောတေရှင်ပရမရေနဲ့မတိမိုင်မှန်းမှုနဲ့အချိန်ကုန်ပြီ
ဒုတိယအစိတ်မှာလည်းဒကာရမရဲ့ဒီဝိဒတန်သာယသမီးစီပွားရေးကိုရည်ကြီးလုပ်နေရတာနဲ့ပဲမလိုက်နိုင်ဘူး။ငါကကြော်တယ်ဆိုလို့ရှိရင်ဖြင့်ဒါလိုက်မရအောင်လိုက်ပါမှမလိုက်မလို့ရှိရင်ဖြင့်ဒကာရမတို့ဒီညုပ်လန်းမျောလန်းဆိုတာကဖြင့်သိကြတယ်လို့မှတ်လိုက်ပါတော့။သဘောကျ။ဒါပြန်မရကရေသုံးပါးသဘောပါကျိုးစားဆိုတာကပထမအရွယ်ကျိုးစားနိုင်ကျိုးစားစိတ်လောက်နော်အမကျိုးစားနိုင်မှုဒုတိယအရွယ်ကျိုးစားအမကျိုးစားနိုင်မှုဖြင့်တတိယအရွယ်ကျိုးစားပြီးအောင်ကျိုးစားဖို့ဗျာအဲ့တော့ဗျာမြာကြီးဟောရလို့ရှင်တတိယအရွယ်ကျိုးစားဖို့ကိုဘုန်းကြီးများကဟောရတယ်တိဉ္ဉဏ်ယတ္တံယမံပရိသေကေယပန္နိတောအရွယ်သုံးပါးရှိတဲ့နေ့ကပညာရှိပုဂ္ဂိုလ်သိခြင်းလို့ရှိရင်ပညာနဲ့နိဗ္ဗာန်သွားခြင်းလို့ဒုက္ခခတ်တဲ့ဉာဏ်ကိုကြားလို့ရှိရင်တတိယဉာဏ်မှာကျိုးစားပါဆိုတော့50နှစ်ကစပြီးကျိုးစားဖို့ဗျာ။ဟာဣဇေဝသူဝဝနဲ့ဆိုလို့ရှိရင်ပထမဉာဏ်လည်းကျိုးစားမှကောင်းဒုတိယဉာဏ်လည်းကျိုးစားမှကောင်းတာရှိတော်ပဲဣဇေဝသူဝဝနဲ့ရှိရင်အဲ့ဒီကတော့လွန်မြောက်ပြီးအဇိဝတ်သူကယနေ့ကနဲ့ပြန်လာတပည့်တို့မသိပါဘူးမသိပါမဲ့တပည့်တို့တော်တော်သိရှိလာတဲ့ရှင်ဖြင့်50ကျော်ရင်ကျိုးစားမှာပဲသဘောကျအကယ်မကျိုးစားလို့ရှင်ဖြင့်ဒကာရမတို့မြုပ်လန်းမြောလန်းမှာတပါးသွားကြလမ်းကွဲမရှိဘူးလို့မှတ်ထားစမ်းပါမြုပ်လန်းမြောလန်းမှာတပါးလမ်းကွဲမရှိတော့ဘူးဆိုတာမှတ်ထားပါအဲ့တော့ဥပဒနာတရားမဟုတ်ခင်ဒီဝိဓုဇောလေးတခုပြောပါဦးမယ်ဒကာရမတွေအရာသုံးပါးလိုက်ရမယ်ဆိုတဲ့ဥစ္စာဟာမလိုက်ရင်ပဲလို့လိုက်ရင်ပဲလို့ဆိုတဲ့ဥစ္စာတကယ်ကျေလို့မှတ်ရလိမ့်ဘယ်လိုပါလိမ့်မလဲဆိုတော့ဘုန်းကြီးတို့ဘုရားလောင်းငယ်စဉ်ခါတုန်းကညဉ့်စဉ်ခါတုန်းကပေါ့ဗျာညဉ့်ဆိုတာပါရင်မပြေသေးတာဘူးဆိုသည်အဲ့ဒီခါတုန်းကသူဒီကားလို့ဆိုလို့ရှိရင်ရှင်ပြင်းပြီးသားဖြစ်ခဲ့ပါတယ်။တပတ်ကြ။ဘုရားလောင်းကဘာဖြစ်တော့။သူနာမည်ကောင်းမေးလို့ရှိရင်ရှင်အရင်ကမင်းသားလေးလို့ခေါ်တယ်။အရင်ကမင်းသားလေးလို့ခေါ်တယ်။သူငယ်လေးရှိပါသေးတယ်။အဲ့ဒီသူခေါ်လို့ပြောလို့နေတဲ့ပုံနာကြီးရဲ့သားကလည်းသောနကဆိုတာဒီဒကာရမတွေရှားဘူးတဲ့အတိုင်းဒီဖွားဘက်တော့ဖြစ်နေပါလေအရင်ကမင်းသားနဲ့ဖွားဘက်တော့ဖြစ်နေရသူတို့ဒီသနေ့ဆက်သုံးနေ့ဆိုလို့ရှိရင်ဖြင့်ရှင်မင်းသားရင်မနဲ့ဘုံနာကြီးသားဘရောဘုံနာကြီးသားသောနကနဲ့ဗျာထောင်လုပ်ပြီးပြေးပြီးတက္ကသိုလ်ကြီးကိုပညာရှင်နှစ်ယောက်တွဲပြီးအဖို့ဖြစ်နေဆောက်လိုက်ကျလာလိုက်တဲ့အခါကျလို့ရှင်တဲ့ကတော့သူပြေရောက်ကြပါတယ်လို့ဆိုကြပါစို့မင်းသားတို့သင်အပ်တဲ့တတ္တေကုံပင်ပေးတဲ့ဘုရားကြီးကပရောဟိတ်ဘုန်းသားဤသားကိုလည်းပရောဟိတ်တို့ဤအတ္တတေကုံပင်ပေးရောနိယောတိကာလို့ဆိုရင်ပြန်အတ္တဆုံးပြီးဒီကရာ20လောက်ရှိတော့ပြန်လာကြတယ်ဆိုကြပါစို့ပြန်လာကြတဲ့အခါမှာသူတို့ဒီကားလို့ဆိုလို့ရှင်တဲ့ကတော့ပြေကနေပြီးအရင်ကပြေပြန်လာတဲ့အခါမှာသူတို့ဒီကားလို့ဆိုလို့ရှင်တကူသောမင်္ဂလာခန္ဓာမင်္ဂလာဆောင်ခန္ဓာဝင်ကြမင်္ဂလာဆောင်ခန္ဓာဝင်ကြတဲ့ခါကျသူတို့ကယောက်သောပုဂ္ဂိုလ်မင်္ဂလာခန္ဓာကနေဝှပြုခြင်းပေယောက်သောပုဂ္ဂိုလ်ဝန်ကြီးခြင်းပေခြင်းပေတဲ့ခွန်ရပရောဟိဘုံနာဤသာဘောနကကဝှပြုဖို့ထိုင်ဖို့ရခွင့်ရရအရင်ကမင်္ဂလာကဝန်ကြီးဖို့ထိုင်ဖို့ရခွင့်ရရထိုင်ကြသောတာသူတို့ပေရင်ကိန်းခံအလုံးစုံကုံနေတဲ့သူတို့ကသူတို့ဘုဗ္ဗနမိတ်ကြီးအင်္ဂဝိဇ္ဇန်ကြီးနဲ့အကဲခိုက်ကြည့်တဲ့အခါကျလို့ရှင်တယောက်သောပုဂ္ဂိုလ်ကထွေးရလန်းပုံမဲ့ပုဂ္ဂိုလ်အဖြူပေါ်ထိုင်ပြီးတဲ့ပုဂ္ဂိုလ်ကတယောက်သောပုဂ္ဂိုလ်က၅ပါးယုံကံကုန်နဲ့မျောမဲ့ပုဂ္ဂိုလ်သူတို့ကသူတို့သိထိုင်ခွင့်ပေးရဲကတကကျော်ရဲ့သူတို့နမိတ်သူတို့သိနော်ဒါနဲ့ပဲသူတို့ဒီကားလို့ရှင်မင်္ဂလာခန္ဓာမှာတဲ့သောဒီညာတွေယူလာပြီးမင်္ဂလာရှိတဲ့စကားတွေသုံးမင်္ဂလာရှိတဲ့ဂါထာတွေရွတ်ဖတ်ပြီးမင်္ဂလာဆောင်မှာစောတော့နေခိုင်းပြီးဒီကားရဝါကြပြန်လာဖို့လေတန်းပြေပြန်ရပြန်လာတန်းပြေပြန်ကြတဲ့အခါကျတော့သူတို့တော်တော်လေးသွားမိတယ်အဲ့ဒီတန်းပြေမှာတန်းပြေဥစ္စုမင်းလုံးနေတဲ့ရှင်မင်းကနှောက်ရဆန်း
တို့ဖေမဟုတ်သေးဘူးနော်လမ်းတွေ့တာလမ်းတွေ့အဲ့ဒီမှာအရှင်မင်းကသားယောက်ျားမထွန်းကသမီးတယောက်သားကျန်ရစ်တဲ့ဆံရံနဲ့ဆုံးဆောင်နေအဲ့ဒီတိုင်းပြည်နဲ့မင်းမွေးမှာသူတို့ကတိုင်းပြည်ပြင်ပတ်တခုစားနေရာဌာနမှာမောပြေပန်းပြေနားနေကြနားနေကြတဲ့အခါကျတော့ချင်းစဉ်နှစ်ယောက်ပဲဒေါနကန်နဲ့အေဒီမန်နဲ့နာပိတိကလည်းနေကြတာပဲသူကလည်းနာပိတိကလည်းနေကြတဲ့အချိန်မှာဟိုတိုင်းပြည်ကလည်းစင်မင်းနာဆံတော်ခေါင်းရရှိသိညိုကိစ္စတွေပြီးဟိုတိုင်းပြည်တိုင်းပြည်ဥဆုံးမင်းလို့တဲ့ပုဂ္ဂိုလ်မရှိရင်ပြင်မတော်ဘူးမင်းလောင်းချာကြလို့ဆိုပြီးကာလရှိကထိုက်တဲ့ပုဂ္ဂိုလ်ဆိုက်စီကလေးဆိုပြီးမြင်းကပြီးကာလမင်းမြောက်ရသာရယထာဘောတင်ပြီးဖုတ်သွင်းတတ်ဆုတ်တယ်ဆိုတာရှင်းဆုံးတယ်အဲဒီကတော့လွတ်လိုက်ပါလေလွတ်လိုက်တဲ့အခါကျလို့ရှင်းဖြင့်တဲ့ဖုတ်သွင်းတတ်လွတ်တော့ဘုသင်္ကာကမြို့ရှိကထွက်ပြီးခေါင်းကသောဏကရေကမတော့နားနေတယ်ကြောက်ချာစီကိုအဝေးကြီးကတော့ဥတဲ့လာခေါင်းကဝေါ်မြူထိုင်တဲ့ဘုံနိုင်ပြည်ဘုံနိုင်သားကတော့ဟိုရတာကမင်းလုံးချရတဲ့တူရဲ့ငါဒီကားလို့ဆိုလို့ရှင်ဖြင့်တဲ့သူစီကိုလာဆိုင်လို့ရှင်သူကရှင်မြန်လို့လို့ရှင်ငါလည်းပေါင်းဖို့ဖြစ်နေတဲ့ဘရောဤဘုံနဲ့ဖြစ်ရလို့ရှင်ငါဘာအယုံကာမုံနဲ့မြုပ်ချင်းမျိုးချင်းဆက်တော့ငါခင်းရပါပဲအဲ့တော့ဟိုရထားလာတာမြင်လို့ရှင်သူတို့စီဆိုင်မှာကိုစိုးရင်တဲ့အတွက်ခေါင်းကဟိုးပြူပေါ်ထိုင်တဲ့သွန်ကကတော့တိုးတဲ့ထွက်ပြေးဘာငါခွန်ကြီးတို့ခရားလုံးအရင်ကမင်းသားကတော့မြင်နေတိုင်းနေတော့ယထာဒီသာဆိုင်တာပေါ့ဗျာယထာဒီသာဆိုင်တာနဲ့တရားဓမ္မတို့မင်းတို့ဘာလို့လာကြတော့ဒီမှာမင်းသားကမေးတယ်အာဒီလေဒီဘတ်တန်ပြေဥစ္စာမင်းတို့ဖုတ်ပြန်တတ်လို့ဒါအကျဉ်းနဲ့သာထိုက်တယ်တဲ့အကျဉ်းခံပဲလာပြီးကာလဆိုင်တယ်ဆိုတန်ပြေဥစ္စာမင်းတို့ခွေရဒီမှန်တော်မူပါတန်ပြေဥစ္စာမင်းတို့ထိုက်တဲ့ပုဂ္ဂိုလ်ဖြစ်လေသောကြောင့်ဘုဒ္ဓံသာဘောတက်ပြီးတဲ့ကာလတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းဖြစ်ကိုရက်ဆောင်ပေးပါလို့သူပြောကြတာပေါ့။အဲဒီပေါ်မှာပဲဗိသိတိတွင်ပြီးတဲ့ကာလတခါတဲ့ရှင်မင်းဖြစ်သူရောက်ပြီးတဲ့ကာလတိုင်းပြည်ပြန်လဲမောင်းသွား။ပြန်လဲမောင်းသွားပြီးတိုင်းပြည်ပြန်လဲသွားမောင်းသွားလို့တော်တော်လေးရောက်တဲ့အခါခொနည်းကတော်တဲ့ထွက်ပြေးတဲ့သောဏကသိုးတဲ့ပညာရှိကဒီကြောက်ကြပေါ်ပြန်ရောက်အော်ငါလူတော်ဖြင့်ကြောက်ကြပြီကြောက်ကြပြီတခါကျော်ရှင်မင်းသက်တာကြောက်ကြကြောက်ကြတာဘောဗျဒုက္ခမျိုးစုံသူ့ဘောကုံပုံတော့မယ်ဆိုတာမသေးကြဘူးလောကုတ္တရာမျိုးလုံးနဲ့ရှိပါလောကုတ္တရာမျိုးလုံးနဲ့ရှိတာရှင်မင်းသက်တာဘာပါလဲမလို့ဆိုဒုက္ခမျိုးစုံအကုန်ပုံရတာဆိုပြီးတန်ဒီမဝမှာမလမှာတဲ့ဒုက္ခဝံရာဇဝင်မှုတွေကင်းကင်းအောင်လုပ်မှုလားရာဇဝင်မှုသင်လာလို့ဆင်းရဲမှအလုပ်တွေရောအဲသုတဝံကြီးပဲနန္ဒရိနာနဲ့ကွာအလုံးစုံကုံမောင်းမေသာရှင်အမရိတ္တတိပြည့်စုံမှုကိုသာရသမီးတွေမူပေါ်ပြီးကာလလာလို့ဓာရီပညာသင်ကြားပြီးကာလယူရမှုတွေရောအာဒုက္ခမျိုးစုံတရားကျွဲတို့တရားတိုက်တို့သူ့ဘောကုံပုံတာပေါ့အဲ့ဒါခေါင်းကကြောက်ကြပါမှာနောက်မှတက်လာတဲ့ပုဂ္ဂိုလ်ကမြင်နေအင်းဒီကောင်းတဲ့ကြောက်ကြပြီ။ငါတော့ဖြင့်လွတ်ပြီကောဆိုပြီးဒီကာလသူစိတ်ကဝမ်းသာပြီးဒီကာလနေတော့မှာကောင်းရင်ကနောက်ကျောမှာပေါက်နေတဲ့သစ်ပင်ကသေးရတခုကဒကာတိုက်ဒကာကျော်တော့အပေါ်ချွေကြ။သူ့ဘော်ပဲချွေကြ။ဘောနကပေါ်ချွေကြတယ်ကျန်တဲ့ပုဂ္ဂိုလ်ပေါ်ပေါ့ရ။သိကူးလိုက်တယ်။အော်ဘိဓါဖြစ်တဲ့ဘိဓါဆိုတာကိုယ်ခန္ဓာမှာတော့ပြင်ပက်ပေါ့ဗျာ။ဘိဓါဖြစ်တဲ့ရုပ်တရားကြီးတောင်မှပေါက်ပြန်ဖြစ်ပြီးတဲ့သဘောတတိရှိတယ်။ဒါကြောင့်မခိုင်မမြဲတဲ့သဘောကြောင့်ကျွေကြလာတယ်။ကိုယ်ဣဇ္ဇဒတဏ္ဍာမှာကြည့်ပါဦးမယ်ကြံကြည့်။ကြံကြည့်တဲ့ရုပ်တေသံနေရာဒကာရမတွေခொနည်းကသိရကျေသလိုတစ်ဖက်ပြန်နဲ့ကျွေးမနေဘူး။အဲဒီမက်ကနမိတ်ယူပြီးဒီကာလအကြောင်းပြပြီးဒီကာလအတွင်းရှင်းလိုက်တာသဘောကျဒီမက်ကနမိတ်ကိုယူပြီးဒီကာလအတွင်းရှင်းလိုက်တာနဲ့အတွင်းဖြစ်ဖြစ်ကိုမြင်တယ်ဗာရင်မြန်မာလိုက်အတွင်းဖြစ်တဲ့ပြင်မြင်တယ်ဆိုတာဒကာရမတွေမှတ်တာပါဒကာရမတွေသိရမယ်ကြည်ရမြင်မှုရရလားမေးရင်ဘယ်နှပြော
အော်ဒီလိုကျေကလေးငါးခန္ဓာဘယ်လိုနေပါလဲလို့ပြန်ဆိုင်ကြည့်ဘူးရလားပါစေလို့တော့ကုသိုလ်ရမှာဆိုလို့လားခုံးတံကိုမရှိဘူးဟမ်အတော်လေးဆိုရမလဲဘုရားညီးကမရဘူးဒီကကျော်ညီးရလို့ဖြေရတယ်ဆိုတော့ဖြေတော့ကောင်းတော့ဗျာအခုတော့ညီးရပြီဆိုတာတော့သိအဲဒီမကပြည့်တဲ့ဘာတွေကြည့်ကြတယ်ဝါးတွေဘာတွေဆွေးကြအိဒီဘာတွေအိုကြခြားတွေဘာတွေစားကြရင်းရင်ပြီးကြလာလာကြဆိုတာလူတိုင်းရှိပါတယ်အဲဒီပြင်းတိုင်းပြင်းနေဩကုတ်ပြင်းမကဟာတွေကအိစ္ဆာတရားတွေပဲဘယ်သူမှမပိုင်ဘယ်သူမှမဆိုင်မနဲ့သိစင်တော်ဖြစ်နေကြတာပဲအဲ့ဒါတွေမြင်ပြီးကုက္ကန္နာတော့ဘယ်လိုမျိုးဖြစ်နေပါလိမ့်မယ်ရှိပါဦးဒီတဲ့ခါကျတော့ယုတ်တရားလဲတစ်ဆက်ဖြစ်နေလဲ။ဘုရားပြန်တော့ကြောက်လိုက်ပြက်လိုက်ကြောက်လိုက်ပြက်လိုက်စားထိုးလိုက်။ဒီလိုမနေဘူးလား။စိတ်ဓမ္မတွေကောဗျာ။ကြောက်လိုက်ပြက်လိုက်ကြောက်လိုက်ပြက်လိုက်စားထိုးလိုက်။ဒီလိုမနေဘူးလား။အဲ့ဒါတွေကိုပြင်ပမြင်တဲ့ဖြင့်လဲအတွင်းကိုလည်းပြန်ကြည့်ပါ။ဝိပဿနာရှုတဲ့အခါပေါ့လေ။ပြင်ပမြင်တာတွေနင်းလိုက်လို့ရှိရင်လည်းအတွင်းဉာဏ်ပြန်သွန်းပါအတွင်းဉာဏ်ပြန်သွန်းလိုက်လို့ရှိရင်လည်းပြင်ပနဲ့အတွင်းဆိုတာပြင်ပကရုပ်အတွင်းကရုပ်နာမိမိခန္ဓာကရုပ်နာသစ္ပင်တော်တောင်ရေမြေတွေကရုပ်အဲ့ဒီရုပ်တွေလည်းတခါကျတော့တခါတိုက်တော့ဖောက်ပြန်ပြည့်စည်နေတာပဲမနေဘူးလားနေတာပဲတဲ့ပြေးလိုက်အယွန်းနူထိုးလိုက်ပြေးလိုက်အယွန်းနူထိုးလိုက်ဒီလိုမနေဘူးလားအပေါ်ကြီးတွေကွာလိုက်နောက်ကြီးတွေကထိုးလာလိုက်အပေါ်ခုံတွေကွာလိုက်နောက်ခုံကစားထိုးလိုက်ဒီလိုမနေဘူးလားသစ္စာပြတ်ခံနဲ့ပဲနေတော့တယ်ဆိုတော့မြင်နေလို့လိုသေးလားသဘောကျအဲ့ဒါတွေမြင်ပြီးကြတာခဏကသောဏကကကြောက်ပြပေါ်မှာဒုက္ခန္တာပေါ်ညံလှဲလိုက်ပါတယ်သဘောကျဘာပဲညံလှဲလဲအင်းဘယ်ကနီးရပါလိမ့်เออเปญมักกะเตยกะนี้ปะดิโลวะชวยเดเป็ดเดสุเรอุสาระกะจวยรุกะไตตุนี้ปะนี้ปะไลกะขันธ์แลเจิดโตขันธ์แลดินี้บะเมียญาณะสู้ไสตวาอวิชชาพ้องกวยมะชีเดกะธรรมะสุดีไตญินนาอวิชชาพ้องกวยนี่ลุชิญเนบะริงโตกะธรรมะดิขันธ์แลมะบะลอกเปียงล้วยเนสิกามุขะมะรุมะเมียนมาบุသဘောကျဒါဖြင့်ခန္ဓာဉာဏ်လဲပါဆိုတာကိုရှင်းတော့ဗိဓာမြင်တိုင်းမြင်နေဗိဓာပြတ်တယ်လို့ခန္ဓာအတွန်းခန္ဓာပါလဲပြည့်စုံနေတယ်ဆိုတာဉာဏ်လဲပါအဲ့ဒီဉာဏ်လဲပြီးနေတော့ဘုန်းကပုဂ္ဂိုလ်မှာအဖြစ်ပြည့်စုံမြင်တာပေါ့ဗျာခန္ဓာကိုယ်ကြီးယုတ်သမားတွေဖြစ်ပြည့်စုံမြင်လိုက်စိတ်သမားတွေဖြစ်ပြည့်စုံမြင်လိုက်မြင်ရကနေပြီးဒီကလာကြည့်ပါများလာတဲ့အခါမုံပေါ်ဗျာဉာဏ်စဉ်တိုင်းတက်မြင်တာယတ္တဝုဒ္ဒညာမုံတာဒီအင်းဒါရင်မြင်မုံရင်းနဲ့ပဲကြည့်ပြီးကလာနေတော့ဩဒါရီယာယုတ်တရားနံတရားလို့သာပြောတာပြောရတယ်စဉ်စစ်ဖြင့်ဒုက္ခရောက်နေတဲ့ဒုက္ခတရားစုကြည့်ပါလားလို့ဒုက္ခပိုင်းခြားဒုက္ခရယ်လို့အစ်စ်ဆုံးပြည့်စိတ်ထားလိုက်သဘောကျဘယ်လိုများဆုံးရည်ခတ်ဒုက္ခသစ္စာပဲလို့အမှန်ဆုံးရည်ခတ်လိုက်ဆက်လိုက်ပြီးနေတဲ့တည်းသောတပတိမေရတာဒါနဲ့ပြန်ပြီးဆက်လက်ပြီးကာလဒီအတွန်းခန္ဓာပဲပြန်ကြည့်ပြန်တာပေါ့တကားတိုက်တကားကျွဲဘောဓုပဲဖြစ်ပြတည်မင်းဖြစ်ပြတည်မုံဖြစ်ပြဆုံးဒုက္ခသစ္စာဆုံးရည်ခတ်တော့ဖြစ်ပြဆုံးညာဒီလိုနဲ့ပဲလင်းမဲ့ရပြီးသစ္စေကဘုရားဖြစ်ဖျားမပါဘူးလို့မှတ်ပါရင်းမလားဖျားမပါပဲနဲ့နိဗ္ဗာန်ရတာကပြင်ပြည့်စေကဗုဒ္ဓနဲ့ဖျားတာရှိပြန်တဲ့တရားဓမ္မတွေဘယ်သူမဆိုဒါဆရာဗာမကြီးရမယ်သဘောပါဖျားမပါပဲနဲ့ရတာဘယ်သူပါလဲပြည့်စေကဗုဒ္ဓဆိုတာရဲ့ဖျားရဲ့ဒီမြောက်တာဆရာမပါပဲနဲ့နိဗ္ဗာန်မဖို့ရတယ်ကျန်တဲ့ပုဂ္ဂိုလ်တွေမရနိုင်ဘူးဆုံးဖြတ်ချက်ချက်အခုပြည့်စုံကဗုဒ္ဓဖြစ်သွားတဲ့ဆရာပါသေးတယ်ပြင်မကသိရဖက်သူဆရာရှိတော့ပြောပေးမဲ့ဆရာမဟုတ်ပါဘူးနမူနာပြတဲ့သဘောလေးအဲ့ဒီကနေခန္ဓာဉာဏ်ဆက်ပြီးယူလိုက်တာပါပဲဒါနဲ့ရဟန္တာပြည့်စုံကဗုဒ္ဓဖြစ်ပြီးဒီကလာသွား
ဘာသာသစ္စာဘုရားရဲ့သုံးတန်တိုင်းနာမှုတိုင်းသွားနေလိုက်ကြပါဦးဘုရားဓမ္မတို့တယောက်ရဟန္တာဖြစ်သွားပြီတယောက်ချက်ကြနေတယ်ဆိုတာသိပြီလားအတူတူပေါ်ကျန်းလာကြတယောက်ကတော့ဘာဖြစ်သွားကြောက်ကြ၅ပါးရံကာမဂုဏ်ဒီပဲပင်လေတဲ့မျောနေတာပေါ့သဘောကျလား၅ပါးရံကာမဂုဏ်ဒီပဲပင်လေတဲ့မျောနေတာအရင်ကမှသောလွန်မြောက်ပြီကလာခွမြောက်သွားတာကသောနကသူစေကဗုဒ္ဓဖြစ်သွားပြီသဘောကျအဲ့တော့ဓမ္မတွေဘ누구မြည်ရမလဲလို့မေးလို့ရှင်ယခုချိန်မှာပြန်သောနကပဲမြည်ရမှာပဲသဘင်လေးကျွေးရာကြီးပြက်တာကြီးရေကြီးတွေဆိုင်နာကုံနာတွေရှိဟုတ်လားမူဟောင်းနဲ့မူစစ်တွေကပြောင်းတာကြီးကြည့်လိုက်လို့ရှင်မိပြင်မဲ့ပြောင်းတာမြင်နေမြင်နေခန္ဓာဆက်လိုက်တာခန္ဓာလဲလိုက်တဲ့အခါလေဤပြောင်းမျိုးဤပြင်မျိုးတွေဟာမြင်ရပါလိမ့်မယ်ဒုက္ခကမြင်ရသဗုဒ္ဓဉာဏ်ရပြီလို့ဖတ်လို့ရှင်ဒုက္ခကမြင်ဗာညာမရိတ်ကြည့်ပေးကြပါနော်အင်းဒါပြန်ကမ္မဌာန်းကြီးတွေဆရာဘုန်းကြီးကတော့ဟောထားပြီတောတောင်ရင်ရေကလည်းဟောရပါလားဆိုတာပေါ်လာအင်းကြီးကြီးလေဒီနေ့ချအိုးလာတာတိုက်ကြီးဆွေးဒုက္ခရတနေ့ချလွန့်ပြနေတာဒီဒါပေါ့ပြန်ပြေးရှိနေတာဆိုတာသင်္ချာသင်္ချာဟုတ်လားအင်းသာတော့ကြီးကြီးလေပြန်တနေ့ချပုတ်ရည်ဒီကလာ၆ကသွားတာတွေတော့အင်းအဲ့ဒါတွေကြည့်ပြီးခန္ဓာကိုယ်ပြန်ကပြန်ကရှိပေးမယ်ဆိုလို့ရှိရင်သူလည်းပေါ့ပြန်ပြေးရှိနေတာဒီမြင်ရပါဘွာလည်းရုပ်ဒီမှာလည်းရုပ်ကိုရအဲ့ဒါဘောပြံပြည့်စုံမှုတွေခန္ဓာကိုယ်ဉာဏ်လက်ကျင်ရုပ်ဖက်ကြည့်ကြည့်စိတ်ဖက်ကြည့်ကြည့်ကြည့်ကြတာရှိပေါ့ဗျာဘောပြံပြည့်စုံတာတွေမတွေ့ရဘူးအဲ့ဒီကဲတွေ့ရတဲ့ခါကျတော့ဘောပြံပြည့်စုံတာမြင်တဲ့ဉာဏ်ပါဉာဏ်ခေါ်ကြအဲ့ဘောပြံပြည့်စုံရှိလို့ဘောပြံပြည့်စုံတာမြင်တာယထာဘုဒ္ဓဉာဏ်ဒီဉာဏ်ရရင်ဒီဘဝတို့မဲ့ရတာမှပုဂ္ဂိုလ်သိဟိတ်ခဲလို့သုံးဖြည့်ချက်ဒီဉာဏ်ရရင်ဘာဆိုပါဒီပဲလို့ဆုံးဖြတ်ချက်ချလိုက်သမ်းပါသဘောပါ။အော်ဒါပြန်ဗိဓာကြည့်ပြီးဣဇ္ဇတာပြန်ကြည့်ကြပါလို့ပြောလိုက်နော်။ဒါနာကိုသည်သတ္တကြပူလိုက်သောကြအေးလိုက်အပူပြောက်ပြီးအေးရောက်လာ။အေးပြောက်ပြီးအပူရောက်လာ။အင်းအေးတွေအကုန်ချုပ်အပူတွေအသစ်ထပ်တို့ဒီလိုမနေဘူးလား။အဲ့ဒါခေါင်းပြန်ပြည့်စည်နေတဲ့သဘောတွေမပြောလာကြ။အင်းကန္နာကိုရဲ့တခါလေးလှုပ်လိုက်ငြိမ့်နိုင်တယ်တော့မရှိဘူး။အင်းလမ်းသွားကြလမ်းနှုတ်တော့ဆုပ်။အင်းရလိုက်တဲ့အခါငြိမ့်နေ။အင်းလှုပ်လိုက်ငြိမ့်ကလာလှုပ်တွေပြောက်လို့အငြိမ့်ရောက်တာ။အငြိမ့်ပြောက်လို့အလှုပ်တခါပေါ်လာ။ဒါဒီပေါ်ပြည့်နေတာလည်းမင်းမနဲ့ပြောကြ။အဲ့ဒါတွေကိုမြင်တော့ဩရုပ်တွေလည်းဒီလိုကြောင်းပါလား။ရုပ်ကြောင်းတော့လည်းစိတ်ကလည်းကြောင်းပါလား။လုံးလိုတဲ့စိတ်ကြီးဉာဏ်လိုတဲ့စိတ်မျိုးစိတ်ကဉာဏ်ဉာဏ်လိုယုတ်ကဉာဏ်ငယ်ဆိုညာတော့တဲ့လုံးလိုတဲ့စိတ်ထုတ်ပြီးမှဉာဏ်လိုတဲ့စိတ်ပေါ်တာပဲအဲဒါနံပါတ်ကလည်းဖြစ်ဖြစ်ယုတ်တကအဲ့ဒီဖြစ်ဖြစ်တဲ့ဉာဏ်ပါဉာဏ်ခေါ်ကြလေပြင်မကပြက်တာရှိတာတွေဉာဏ်တိုင်းဉာဏ်တိုင်းဒဂရမတွေအတွင်းပြည့်ရှိဖို့လည်းဉာဏ်လှဲ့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 ရှိပြီကြဒီလိုအပြင်းပြက်ရှိတာမြင်လို့ရှိရင်ဗာညာရရတော်ဘူးတဲ့ဉာဏ်ရလို့ရှိရင်တရားဓမ္မတွေကမှတ်လိုက်ပြီးတော့ဒုတိဟိတ်ဖြစ်ပြီဒီဘုရားမဲ့ဆိုင်မှာသိကြတယ်ဒီဘုရားသံဃာစခန်းသိမ့်မှာဒုပဲသုံးချက်ချက်ချက်ပါဒါရတော်ဘူးတဲ့ဉာဏ်ရရင်နော်ရတော်ဘူးတဲ့ဉာဏ်ရသိတဲ့ကာလနေတဲ့ပုဂ္ဂိုလ်ဒီတိမောတရားနိုင်တယ်ဆိုတော့သုံးချက်ချက်ချက်ပါကံရသဗုဒ္ဓဉာဏ်ကနေပြီးဒကာဓမ္မတွေရှိတဲ့ပြီးဒီစိတ္တတွေကိုပဲလင်းကြည့်ပါများမုန်းဆိုတဲ့နိဗ္ဗာန်ဉာဏ်လာရမယ်မလာဘူးလားအေးအဲ့ဒီကနိဗ္ဗာန်ဉာဏ်လာပြီးဒီကလာဒကာဓမ္မတွေဩခုကြည့်နေရတာဘာကြည့်နေရတာတုံးလို့ကိုယ့်ဟာကိုဝေဖန်ကြည့်တော့ခဏခဏပျက်စီးဖောက်ပြန်နေတာကြည့်ရဒုက္ခကြည့်နေရနံပဲကြည့်လိုက်တော့ရုပ်ပဲကြည့်လိုက်ဒုက္ခကြီးကြည့်နေရဩဒါဖြင့်ဒီချက်မှာငါလည်းမဟုတ်ဘူးသူလည်းမဟုတ်ကောင်းတာလည်းမဟုတ်ဘူးဘာမှတော့မဟုတ်ဘူးဒုက္ခသက်သက်ဆိုင်ရှိတယ်လို့ကိုဉဏ်နဲ့ကိုသုံးပြချက်ချရကိုကချကြတယ်မဟုတ်ဘူးကိုကပြောတာအတိုင်းချရမှာ
ဟောဒုက္ခရေးပြနေလို့ရှင်ကိုညာကဘယ်လိုဆုံးဖြတ်ချက်ချဒုက္ခစီပဲလို့ဆုံးဖြတ်ချက်ချလို့ရှင်အဲ့ဒါဒုက္ခပိုင်းခြားတယ်ညာသဘောကြဘာညာခေါ်ကြဒုက္ခပိုင်းခြားတဲ့ညာဆိုတော့ရှင်းတော့အဲ့ဒီဒုက္ခပိုင်းခြားတဲ့ညာဟာမှတ်လိုက်သေးတော့မင်းညာဒုက္ခပိုင်းခြားတဲ့ညာဒုက္ခပဲပိုင်းခြားတဲ့ပြီးရောဒုက္ခဆုံးတဲ့ဉာဏ်မှာနိရောဓဆိုတဲ့နိဗ္ဗာန်ဝင်လာအဲ့ဒါနိဗ္ဗာန်မြင်တဲ့ဉာဏ်လည်းဘာညာအော်ဒုက္ခပိုင်းခြားနေတဲ့ဒီညာနိဗ္ဗာန်မြင်တဲ့အင်းသံဃာခရီးဆုံးအောင်လို့ခရီးရဲ့တဏှာတွေတတ်တာကိုသဘောကျအင်းယခုသူကိုယ်တိုင်ကလည်းမဉာဏ်ဒါဖြင့်မဉာဏ်ရဲ့အပိုင်းခြားခံရတဲ့ဒုက္ခသစ္စာရဲ့ဘုရားဒုက္ခချုပ်လို့ပေါ်လာတဲ့နိရောဓသစ္စာရဲ့နောက်ကချုပ်တဲ့သမုဒိယသစ္စာရဲ့ဆိုတော့ကြပြိုင်နဲ့၄ချက်ဖြစ်မဖြစ်ဘူးလားအဲ့ဒီလိုဖြစ်သွားတာ၄ကာလဖြစ်တော့ပြည့်စုံတာဘုရားဖြစ်တယ်သဘောကျအဲ့ဒီကဲတော့ပြည့်စုံတာဘုရားဖြစ်ပြီးကာသသူနန္ဒမူလိုင်းကြကြွသွားတယ်လို့မှတ်လိုက်ဘောနကအပြုစိကဗုဒ္ဓဖြစ်ပြီးနန္ဒမူလိုင်းကြွသွားပြီဒီကကျွယ်တို့ရလူသူလို့ပြောရည်ခင်ဗျားတို့ပင်သိရတဲ့ကြုံကျွယ်ပြစည်းတာလဲပြီးစိတ်သာပြန်လို့ကျွယ်ဤဖြစ်သေးရကြောင်းပြရဘူးအစရှိနေတဲ့ဒီကကျွယ်တို့လူစုပေါ်ရကျွယ်ရကျွယ်သိရကွာမပြောပါနဲ့ဒီပင်နဲ့ခဲရကြီးရဲ့မနဒီပင်နဲ့ခဲရမှာမဟုတ်ဘူးဒီပင်ကနိဗ္ဗာန်ကိုမလို့ဤပင်နေတာဒီပင်ကြောင့်ခဲနေတာရံဖြစ်နေတာနဲ့အတူတူပဲနိဗ္ဗာန်ပင်နဲ့တရားနဲ့ရံဖြစ်နေတာနဲ့အတူတူပဲဒီကဖြစ်ပြန်မအောင်လို့သတိပြလိုက်ပါလေနိဗ္ဗာန်ဉာဏ်ကိုပြီးမှရင်နေသလားအိမ်သားမှာအိုရာရီကျိုးရာရီပြက်တာရီသေးရာရီရှည်ရာရီကျွေးရာရီဒီကကျိုးဘလောက်ဉာဏ်များနေဘူးဘယ်တော့မှဒါရီယခန္ဓာကိုယ်ခန္ဓာသူတို့မြင်ပြီးခန္ဓာပြန်လဲတယ်ဆိုတော့ဒါဒီတိတိကဘုရားအလောင်းကြီးဟုတ်ဘုရားအလောင်းကြီးမဟုတ်တဲ့တွေ့ခင်ဗျားတို့ဒီလိုနီးပင်းမဲ့ဆရာမရှိတော့တခါမှမရှိဘူးဒီကိစ္စတော့ဆိုနီးပင်းတဲ့အတွက်ရှိသေးပါဟောသိရခြင်းနဲ့အော်ဒီဒီကားတဲ့ဆိုတော့ရုဒ္ဓမကိုဖောက်ပြန်ပြစ်သီးတာလူရာကနေပြီးကရင်ရင်းရာကနေပြီးရောရောရာကနေပြီးကြွေဖို့ဘာပြန်ကြေရလိုက်ကအဆင်ပြေမနေဘူးလားဒီကံနာကြီးရောဒီလိုရနေပဲဘူးလားအဲဒီလိုပြန်ကြည့်မြင်အောင်ကြည့်စမ်းပါဆိုတာကိုလည်းအထူးပဲသတိပေးလိုက်ခင်ဗျားတို့ဒီလိုသတိပေးမဲ့လူမရှိဘူးဆိုရင်မမဆိုင်ဘူးခင်ဗျားတို့ဆရာကျင်းတို့ကိုရတဲ့သူတောင်းမဟုတ်ဘူးဆရာကျင်းတို့ရတာကဖယားနဲ့သစ္စာကဘုရားသဘောကျအဲ့ဒါလည်းဆရာကင်းလို့မရမဲ့ပုံကိုယ်တွေမျိုးဆရာနီးပေးနေတယ်ဆိုတာလည်းရှင်းတော့ကောင်းပါလားသဘောကျဒါနဲ့နာမှုလိုက်ကြွတော့သူတို့အဲ့ဒီကံကာရမသစ္စေကဗုဒ္ဓဖြစ်ခြင်းကာရမအယူ20လောက်ပေါ့ဗျာဒါနဲ့သစ္စေကဗုဒ္ဓကနာမှုလိုက်မှနေမြောက်ကျွန်းတို့သွန်ခန်းစားသူ့နော်ကိလေသာချုပ်ငင်းရုပ်သိမ်းတော့အမတန်ဟုတ်တယ်တဲ့ဖြစ်ခြင်းနဲ့ကျုံးနေရဘာမှကြံကြမှုတောင်းတမှုဆိုရကိလေသာရှင်သောအနုဘောရေကရှိသေးရဲ့အမှန်တမ်းဆန်းတာပေါ့ဗျာအဲဒီဆန်းတာပြီးဒီကလာနေတော့လေသွားပြီသွားပဲလာဘောလာဘက်ကဖြစ်နေတဲ့သူအရင်ညမသွားသရိယာဩသူရှိရောက်ကြနေတာငါမကယ်မတင်လို့ရှင်ရှင်တင်မဲ့လူရှိမှာပုံစံအဲ့ဒါဖရာလောင်းကြဖရာလောင်းကိုကယ်တင်ရမှာဒကာဓမ္မတို့လွယ်တဲ့အကြောင်းမဟုတ်ပါဘူးဘုရားလောင်းကိုကယ်တင်ရမှာဖြစ်နေတယ်ဆိုတာဒကာဓမ္မတွေမှတ်ထားပါဒါနဲ့သူကအင်းအသက်တက်ကြီးအင်းငါလည်း60လောက်ရှိပြီသူလည်း60ရှိလို့ကျန်ကုထာမှာဖြင့်ကျောတော့နောက်ကသာသမီများရလောက်ပလားလို့ဘုရားနဲ့အဖေမြင်နဲ့ကြည့်လိုက်အာသာတော်မှာဒီကဦး16နှစ်လောက်ရှိနန်းတော်ရင်တော့တွေ့ရမယ်ငါတရားသွားပြီးကလာဟောရလို့ရှိရင်အင်းတော်တော်နေရာကြမှာပဲဆိုမိတ်ဆွေကျင်းဖို့ဒကာကျော်တို့ဒကာတိုက်တို့သတိရဘုရားတရားဟောဖို့သတိရ60ရှိပြီနော်20ရာစုစေကဘုရားဖြစ်တဲ့60ရှိတဲ့ခါကြမှာသူတရားဖို့အချိန်လေးကိုဟောနိုင်နေတယ်ဒီကြဟောမယ်ဆိုရင်မောင်းထုတ်ပါရင်ဓမ္မက
ရမယ်များထင်သလားရပါဘူးငါဘာယုံကာမဂုဏ်တွေဒီဥတော်မှန်တဲ့ပြီးဒီကာလပေါ့ဗျာဒါနဲ့ဒီကရှင်ရလောက်တဲ့ပုဂ္ဂိုလ်လည်းသာဆွဆောင်နေတောင်းကြည့်ပြီးဒီကာလနေတော့တရားကျော်ရေသရိယဩငါဘယ်လိုများရှင်ရင်ဖြစ်လာပါလိမ့်မလို့အဲ့ဒီတော့မှတွေးပြီသူရှင်ရင်ဖြစ်နေတာပြောတော့ပြောနေတာကိုဘယ်ကစဖြစ်လာတာကိုပြန်မတွေးပါဘူးဘသူနဲ့အတူတူလာလို့ဆိုရလည်းမတွေးဘူးဘလောက်မြန်ငါးပါးကိုမူးကျက်မိုက်ဆက်လွန်နေတယ်ဆိုတာကတကယ်ကျော်တို့တကယ်ပိုက်တို့ရင်းမိရောသူတကယ်ချင်းသတိကုန်မရအဲ့ဒီ60ရှိမှသူတွေးမိအရင်ကမင်းသားက60ရှိမှတွေးမိတယ်ငါပဲလေရှင်ရင်ဖြစ်လာပါလိမ့်မလို့ဩငါရတဲ့တို့ကြည့်တော့ညာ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 ကပြန်လာကြောက်ကြတဲ့ကငါနဲ့သောနကနဲ့အတူတူနေတာပါလားသူဒီအဲ့ဒီကြမှာငါတကယ်ကျင်ပဲခုခါဝေညာနေပါလိမ့်မလို့ခိုးတော့ကနှုတ်တော်မဆန့်နိုင်ဘူးဗျငါပါရင်ကောင်ကောင်မှုလိုက်တဲ့ဖြစ်ချင်းတခါတော့ကြောက်ကြလိုက်တဲ့ဖြစ်ချင်းငါလူလိုက်ခဲ့လို့မှခေါ်ပေါ်ရရလားမရပါဘူးခိုးရလည်းမခေါ်တာအကျိုက်ကိုတော့တဲ့သွားပုံတာပါပဲကျင်းမလားကြာကျင်းခဲတာနဲ့ပဲတဲ့သူကလည်းသတိရတော့တိုင်းပြည်တပြည်လုံးကြောညာကြမောင်းခတ်သောငါဤတငယ်ချင်းသောနကအသက်20ကကိုခဲ့။ရင်ပေးနိုင်လို့ရှိရင်သုံွေတရားရေးစဉ်ပေးမိ။ကိုရင်လက်ထက်လိုက်ပြီးပြနိုင်တယ်လို့တစ်ထောင်ပေးမိ။သူကစာရီကျောင်းညာရီကမ်း။အဲဒီကမ်းတဲ့အချိန်ကဟိုကတွေးတဲ့အချိန်နဲ့လဲဒကာသိုက်တို့ဒကာကျိုးတို့အချိန်တိုက်။ဘဝပုဂ္ဂိုလ်ကလည်းဒကာလည်းသူတို့တိုင်းပြည်ရင်မတွေတိုင်းပြည်လာပြီးဥယျာဉ်ထဲမှာသစ်ချင်းတန်းလို့လာတာပေါ့ဗျာ။လာတဲ့အချိန်မှာခொနေကဒီကြောင်ညာကန်းထားတဲ့ကလေးလေးကဒီကြောင်ညာဖတ်ပြီးဒီကရဏနေတော့အော်ငါလွန်ဆွတ်တဲ့ကြောင်ညာပဲဆိုပြီးကလေးလေးမင်းပါဆိုနေတာတော့အရှင်မင်းကဗျာသူ့မိတ်ဆွေတင်ကရှားဖို့ရကြောင်ညာသတင်းမှာပဲဘယ်ဖတ်စမ်းกว่าအော်သောနကဆိုတဲ့ပုဂ္ဂိုလ်သတင်းပေးနိုင်ရင်တရားကိုယ်တိုင်ကြနိုင်ရင်တစ်ထောင်တဲ့သူပြီးကရဒီကြောင်ညာလေးတွေတော့ကဲမင်းသွားပြောကြည့်กว่าသောနကကိုသတင်းလည်းပေးနိုင်ပါတယ်ဟောဒီဥယျာဉ်ထဲမှာလို့ကိုယ်တိုင်နဲ့မင်းလိုက်ပို့ခိုင်းလိုက်ရှင်လိုက်ပို့လိုက်ငါနဲ့တွေ့ပါလိမ့်မယ်အဲ့တော့မင်းထောက်တရားရမမင်းသွားပြောကြည့်ဘုရားပြည့်စေကဘုရားကသွားလိုက်တာဘောရကကျေးရဒါနဲ့သွားပြီးဒီကရရောကြတာကလေးလေးကသွားပြောတဲ့ကံငွေတောင်းတရားလည်းပေးပြီးရှင်မင်းကနေပေါင်းအမှန်တွေ့ခြင်းညာနဲ့လိုက်ပြီးဒီကဒီနေ့မလိုက်နိုင်တော့ရှင်ရှင်ဆိုတော့ဘုရားကကိုရေးလုံးလုံးမှုတွေကရှိနေတော့စစ်တပ်တွေပါရင်အမျိုးမျိုးပုံပုံပေါ့ဗျာနှစ်ပြင်းမှထွက်လာရတယ်ထွက်လာပြီးကာလခொနင်္ဂပြိစ္ဆေကဗုဒ္ဓနဲ့သောဏကနဲ့တကားတိုက်ရေးတွေ့ရစီကတွေ့တော့ရှင်ပြမဟာရကျန်လည်းအေးမာရကျန်လည်းအစစီစီနဲ့လောကထုံးဆိုင်နေပြဆိုပြီးကာလအဲဒီနမမင်းတရားနာအောင်ကွာတို့ပြီးကလည်းဟောတရားဟောလိုက်ဘုရားလောင်းကိုဟောတာတော့ဘုရားလောင်းရှင်ပြမင်းသားကိုသောဏကပြိစ္ဆေကဗုဒ္ဓကဟောတာလို့ဆိုတော့မှတ်ထားလို့ရှိမှာ။နိဗ္ဗာန်တော်မှာလာရပါနိဗ္ဗာန်တော်မှာလာရပါနောက်မှလုံစကားကိုပြောပေးမယ်။ဘိုက်ပုံတွေကိုရေသုံးပါးရပါဘာအာထုတ်တိုက်တယ်ဆိုတာသိစေခြင်းလို့ပါ။ဘုရားတော်အစအဆုံးလိုက်မှသိဆိုရင်လို့ဒါနဲ့ဟောလိုက်။ဘွာရဲ့ဒီမှာမင်းသားသမ္မာရေတို့ရာမြန်သဘိတ်တုံးတင်ငန်းသုံးနည်းနဲ့သွားတယ်ပဲခုပဲရမြမှာမကြောက်ကြောက်เสียမရှိဘူးကွာ။ဒါရဟမှာသိကောင်းတာပဲအေးချမ်းတာပဲ။ဒါနဲ့ကိလေသာခေါင်းမတယ်လို့ခေါ်တာ။တပိတ်ကျင်းသင်္ကန်းသုံးနည်းနေရတဲ့ဓမ္မတွေပြည့်တဲ့ဘုရားလာပြီးတကောတွေကမြတ်တွေကနှိမ့်ဆက်ကြအကြောင်းရှိသေးတယ်။သင်္ကန်းဆိုတာဆုပ်ဆုပ်ပြတ်ပြတ်ထုတ်ထားပြီးစက်ထားတယ်ဖြစ်နေတော့ကြောင့်ထဲကောင်းလည်းမဟုတ်ဘူး။တပိတ်ဆိုတာပဲညမထားသုံးလို့လည်းမရဘူးဆိုတော့လည်းပြီးပြီးသားထားပါတော့။ဒါကြောင့်တို့ချမ်းသာတယ်ကွာဆိုတော့ဟိုကနားတော့ခေါင်းနေတယ်ယေမကရှင်ရှင်ကတရားတော့နားနေတာအဲ့ဒီတော့ဟောတယ်နောက်တော့ကကဟောပြန်တယ်တို့မှာကွာတပါးရိစံကြီးကြီးတွေနဲ့ပေါင်းထားရတာမဟုတ်တော့မီးလောင်မှလည်းမစိုးရင်ပိုးကြိုက်မှလည်းမစိုးရင်ရဘူးကွာမနေ့လင်းတရာတရားရှိတဲ့စီးပွားပြီးခံလိုက်တရာတရားမရှိတဲ့ငါကတော်စွန်းစုကတော်စွန်းလက်ခံသွားတာပဲဒီပြင်လောင်းမရင်ရှိတဲ့လောင်းမရင်ကျတဲ့လောင်းနဲ့စွန်းလက်ခံတာပဲတို့မှာဒါလေးနဲ့ရောင်ရဲပြီးပြီးတာပဲကွာရှင်းရင်တော့ပူဇော်မရှိပါဘူးကွာကြီးတွေမီးလောင်နေမှာအိမ်တွေမီးလောင်နေမှာသာသသမိသာရခက်လိမ့်မယ်ဆိုတော့တို့ကိုရှိပါဘူးကွာတင်မနိုင်အေးကျန်းတယ်ကွာတရားတော်တရားကောင်းပေါ့ဗျာရံများအမှန်အေးကျန်းတယ်ဆိုတဲ့အကြောင်းဟောဆက်တာ
သဘောကျ။မှန်ပါဗျာ။အဲဒီတော့ဟောတော့ရှင်မင်းကဘုရားလောင်းပေမဲ့လည်းနုတဲ့ဘုရားဖြစ်နေတော့ဒကာရမတွေရှင်မင်းဟောတော်မူတာတွေဟာတဲ့သူပြန်ပြော။ရဟန်းများမှာကောင်းတာတွေဟောတာ။ရဟန်းတွေကြောင့်ကောင်းရဟန်းတွေနေဘုံတိုင်းဘုံချမ်းသာဘုံဟောတာ။ရဟန်းကောင်းတာတွေဟောတဲ့ဖြင့်တပည့်တော်နဲ့တော့ဘာမှမဆိုင်ဘူးတဲ့။တပည့်တော်ကရဟန်းလည်းမဟုတ်ဘူးတဲ့။ဘယ်နဲ့ဘောင်းမဆံမူလားတဲ့။ဒီလိုကရမ်းမဟုတ်ဘူးတဲ့ကိုရောရမ်းနေလေဒီလိုကျင့်ဒီလိုကျင့်ကောင်းတယ်ဟောတဲ့ဥစ္စာပဲတဲ့ဒီလိုကရမ်းမဟုတ်တော့ဒီကြည့်ရတူရနဲ့ဘာဆိုင်တုံးပြောတာဒါကြောင့်ရိုင်းလာကြီးလားကျင်းမလားဘူးရိုင်းလာတော့ဆိုတော့ဖရာလောင်ရိုင်းလာလို့သင်္ခတ်ဖြစ်တယ်ဘူးရိုင်းလာပါလေဖရာလောင်ရိုင်းနေတယ်ဆိုတာမသေးကြဘူးလားဒါနဲ့ခေါင်းကပြစ်စိကဗုဒ္ဓကဩဒီတရားနဲ့သူနဲ့လုံးဝမထိုက်တာဘူးကိလေသာခေါင်းပါအောင်ဟောတာကိုသူပါဆိုင်ကြုံလို့မေးတော့ကိလေသာမခေါင်းပါခြင်းနဲ့စိတ်နဲ့ပြန်ပြောတာပဲဆိုတာတကယ်တိုက်အဓိပ္ပာယ်ပေါ်လာပေါ်လာဘူးလားတကယ်တရားဓမ္မတွေဒီတိုင်းပဲတရားဓမ္မတွေလည်းဒီတိုင်းပဲဟုတ်ဘူးလားဒီတိုင်းမှာပဲတဲ့ကိုရင်ကိုသားလုံကြတဲ့ခါကြတဲ့ရှင်ပြန်မလို့ကမလို့ရှင်မကန်းနဲ့မကန်းဘူးပြန်လို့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 ကြောက်တော့သင်္ကန်းဝင်နေပါလားလာပြီတော့ကလာဦးလားလာပြီလာပြီဓမ္မတို့ကောင်းတာပြောတာဟိုကဒီကအပြောခံရတဲ့လူကလည်းဩငါမလို့နဲ့မကန်းနဲ့လို့ပြက်လေခြင်းလို့အပြောခံရတဲ့လူတော့ဝန်းနေသည်အပြောခံရတဲ့လူတော့ဖြင်းပါဘူးဝန်းနေတယ်သူကောင်းကြံပေးတယ်ကကျော်လည်းနဲ့သူကဘာဝင်နေလောကပြေလုံးဘူးပြအဲငါမကျွနိုင်မလုံနိုင်တော့မကျွနိုင်မစွနိုင်ငွေချာညံ့လို့ဒါလည်းငါနှင်ထုတ်တာပဲအမတူရလည်းမထွက်ချင်ဘူးသိချောင်းမယ်ဆိုတဲ့ဒီပဲပဲလာတယ်တကယ်လုံးကျွန်ခံလို့ကျွန်မပီကံနဲ့ဒကာရမတို့မောင်းထုတ်တာတောင်မှကျွန်ကရောဒီကတိုးလုံးမယ်ဆိုပြီးဒီကလာကျောင်းကံဖရာဆိုညားတော့လေသွားကျင်လာဘာသစ်တာတော့ညာဟမ်ဆက်ပြီးတော့အရင်ကကျွန်ဆက်ကလည်းရှိသေးတာအဲ့ဒီကျွန်ဆက်ခံနေတာကိုအင်္ဂါရိကမကျေနပ်တော့ကျွန်ဟာအလောက်ကြီးညံ့တယ်ရှိရှိချာညံ့တယ်ဟုတ်လားအသိသိညံ့တယ်ဆိုပြီးညှင်းထုတ်တာတော့မှဒီကအဖြစ်မြင်မထုတ်တဲ့ညီနဲ့ပို့ပြီးကြွန်ခံပါတော့မယ်ဆိုပြီးဝန်ခံတာနဲ့ရောပေါ်ကလားတကယ်ကြွဒီလိုမျိုးဝန်ခံပြီးသေးလားတကယ်တိုက်တော့မခံဘူးပါဘူးအဟုတ်နေတော့သွားမှာကလားသွားမှာပဲတိုင်းတို့ပဲဥပါရှင်နဲ့အဲ့ဒါကရမတို့ပထမတရားမှာကျော်လိုက်ရဘာလို့ကျော်လိုက်ရတော့ဆိုတော့မသိတဲ့ပုဂ္ဂိုလ်ဟောမိလို့ကျော်လိုက်ရသဘောကျလားကျော်လိုက်ရတယ်ဆိုတော့ကျင်တော့ပြီနော်ဒါနဲ့သစ္စာဗုဒ္ဓကဆက်ဟောတယ်သစ္စာဗုဒ္ဓဆိုတော့ဖရာအောင်မှာသူပဲရှိတာပဲညံသိပြီးဆက်တဲ့ပုဂ္ဂိုလ်ပဲသစ္စာလေးပါကိုယ်တိုင်သိဆရာမပါပဲနဲ့သိကြည့်သူရှိပါလားရဟန်းဖြစ်တာသစ္စာဗုဒ္ဓဖြစ်တာဟမ်တော်ဖြစ်တဲ့ပုဂ္ဂိုလ်ကဟောတဲ့တရားကိုသူနဲ့မဆိုင်ဘူးပြောတာ။ဒါနဲ့ကလေတဲ့။ကဲဒါမဆိုင်လို့ရှိရင်တရားတော်ကိုဆက်ပြောပါဦးမယ်။ဟိုကမပြောရန်ဟောတယ်။တကယ်ကြီးတဲ့။အရှင်းမင်းညာနေပြီကာလရှင်လေးကြီးတကောင်မျောလာတယ်။ဒီကအနောက်ကြီးမှာပေါ့။ကြီးမိုက်တကောင်ဒီကားလို့ဆိုလို့ရှိရင်အဲ့ဒီရှင်လေးကြီးပေါ့သွားနာတယ်။ရှင်လေးကြီးကအကောင်းအမန်ကြီးတယ်။ငါတက်တဲ့စားလို့မကုန်ဘူးရေရောမျောလာတဲ့ဆင်းကြီးဆင်းလေကြီးပေါ်ရငါတက်တဲ့တော့ပြန်အသားတွေစားလဲကုန်မှာမဟုတ်ဘူးရေစားလို့ရှိရင်လည်းဒီဆင်းကြီးကထွက်တဲ့သွေးတွေတောက်နေလဲငါဝရတာအင်းအစားလည်းမလို့ရေလည်းမလို့ဒီပေါ်စီးပြီးသွားမှာပဲတက်တဲ့လုံးသွားမှာသူ့တော့ကံကောင်းကြောင်းနေတယ်ထင်တာပေါ့ဗျအဲ့ဒီလိုတကကြီးကဆင်းလေကြီးပေါ်စီးသွားတယ်တဲ့ကြီးမိတ်ကကြည့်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 ကတော့ရေကလည်းဆင်လေကြီးကမျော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 သွားတော့ဆင်လေကြီးကပင်လေဝကိုရောက်သွားပင်လေဝဆိုတဲ့ဥစ္စာအဝဆိုတဲ့ကဒကာရမတွေမှတ်ထားကြဟိုဘကန်းဒီဘကန်းမြင်ရသေးတယ်မြင်ရသေးတယ်အဝဆင်မြင်ရသေးတယ်အလဲဆင်မမြင်ရတော့သဘောကျပင်လေဝရောက်ခါရှိသေးတော့မြင်ရသေးတယ်
ငင်းရတဲ့ဆင်းရဲကြီးဘဝနဲ့သူပြန်မယ်ဆိုလို့ရှိရင်သေပေးလို့ပြေတို့တော့သူ့အာသာကဒီလိုမဟုတ်ဘူးတသက်လုံးသာလမုတ်တဲ့အသာဆံရေစားလို့ရှိရင်အသွေးကောင်းဒီအငဲတဲ့အကောင်ကြီးမဟုတ်ဘူးငါတော့ဖြင့်တသက်လုံးအာကိုလောက်တာပဲဆိုပြီးဒီကရဒကာကျော်တို့ဒကာသိုက်တို့ဆင်းရဲပေါ်စီးသွားပြန်နိုင်လို့ရချိန်လေးရှိသားနော်ဘောတော်သူစွန့်နိုင်ရလားမစွန့်နိုင်ဘူးသူအာသာနဲ့သူ့လိုနဲ့သူ့ဆန္ဒနဲ့သူ့မာယာမလန်ကျေနပ်ပြီးသူ့စိတ်ကူးနဲ့သူယဉ်နေတာယဉ်ပြီးကာလလိုက်ပြီးကာလသွားလိုက်တော့ပင်လေအလေရောက်ပါတယ်အလေရောက်တဲ့အခါဝေယောဂတွေကများပြားပါတယ်သဘောကျပင်လေဝဲဆိုတဲ့ဒီရေတက်လာတာလားကြည့်ပြီးတော့ဝဲလက်တက်လာတာပဲအဲဒီဝဲတွေရောက်သွားတဲ့အခါပင်လေရဲ့ဆိုတော့ငါအကြီးတွေဟုတ်လားမိကြောင်ကြီးကျယ်လေးမရှိပါဘူးလားအဲ့ဒါဒီကဆင်းသေးဘုန်းကြီးကထိုးကြဆွာကြတော့ဒကာဓမ္မတို့ဆင်းသေးဘုန်းကြီးကစားတော့ပြစ်တန်းနဲ့လဲကုန်းပုတ်ကြီးလိုလဲရေထဲမှာအယိုးတွေကမြုပ်ကုန်တော့ဗာကျန်ရင်သေးတယ်အဲ့ဒီဖပြန်တာဘူးကြီးကထပြန်ထပြန်တော့တောင်းပြန်လိုက်ပြန်နဲ့ကမ်းမမြင်လမ်းမမြင်မြောက်ပြန်လိုက်ပြန်ပင်လေကိုရအကျိုးပြန်လိုက်ပြန်လိုက်ကာမဉာဏ်လာမလို့အနောက်ပြန်လိုက်ပြန်ကြာတော့နားကြရကမရှိဒါနဲ့သူလည်းအတောင်ကြီးပူလာပြီးကာလညောင်းပြီးကာလဘယ်မှမပြန်နိုင်တော့ဒီရဲတဲ့ကြကြာတော့ခဏခဏဆင်းနေငါလေးငါစားတယ်သူလည်းငါလေးငါကြီးအစာဟာရဖြစ်သဘောကျဘယ်နဲ့ပြန်ကြည့်ကြည့်ဒီသင်္ကေတပြည့်စည်တကယ်လို့ပြည့်စည်ရပါလိမ့်မလဲလို့မေးလို့ရှင်းချင်းပြန်လို့နဲ့ချင်းကမပြန်လို့ဖွင့်ဘယ်လိုမှတ်ကြပြန်မလားပင်လေဝရောက်နေတုန်းကပြန်လိုက်ရင်လွတ်ပါလေကန်းနေလည်းမြင်ရသစ်ပင်လည်းမြင်ရမြင်ရရင်သူနားနိုင်တာပေါ့ဟုတ်ဘူးလားအခုတော့ပဲကမ်းမမြင်လမ်းမမြင်ကြမှာဟောပင်လေအလေရောက်မှသူအကုတ်တဲ့ဆင်းကြီးကလည်းပုတ်ကြီးဒီငါးလေးငန်းတွေစားတော့ကုန်လို့ဘာမှရှာမတွေ့တော့မှထပြန်လာကိုရအဲ့ဒါသူကဆုံးရှုံးခြင်းလို့ရောက်อ่ะဒါပြန်အစအဆုံးစီးတဲ့တွေ့ဒုက္ခရောက်ရှင်လေးကြီးကအစအဆုံးစီးပြီးဒီကြီးမိုက်လိုက်သွားတဲ့တွေ့ဒကာရမတို့ကြီးမိုက်ပြီးသေဘောဝင်ရသိမလားဘာဖြစ်သွားပါသေဘောဝင်ရတယ်ဆိုတာသဘောကျအဲဘယ်နဲ့ရောက်သေးဘောမှာလဲလို့ဆိုပြန်နိုင်တဲ့ပင်လေဝရောက်ချိန်ခါတုန်းကမပြန်လို့ရွယ်ကျွဲလို့အိဗယ်ပေါက်ပလားပြန်နိုင်ရင်ကဘယ်နဲ့ရောက်မပြန်ပါလဲလို့ဆိုတော့ငါးပါးရင်ကံမုံနေပြီတဲ့ရှင်လေးကြီးကိုအခုလောက်တယ်လို့အထိမှတ်တာအဲ့ဒါဒီအခုလောက်တယ်လို့ထိမှတ်ထားတဲ့တွေ့ပျက်စီးမှသူမမြင်ဘူးမြင်တယ်ပြည့်စည်သွားတဲ့အခါကျမှသာပြီးပြန်တော့သူ့ပါပြည့်စည်ရသဘောကျအဲ့ဒီကခေါ်လိုက်ပြည့်စေကဗုဒ္ဓကခေါ်လိုက်မင်းလည်းဒီတိုင်းဖြစ်မယ်ကွာမင်းသာသမီနဲ့နန်းတော်ကြီးကြီးဥတော်ပြည့်စည်အာယုံကြီးဆင်းသေးပြီကွာမင်းကကြီးမိုက်နေတူတယ်ကွာမင်းက60 50 60တောင်မင်းဓာရီပေါ်မှာစီးပြီးအုပ်ချုပ်တော့နောက်ကြရတဲ့ဒါရီကကျင်းပွဲသေးပွဲတွေအိုပွဲတွေနာပွဲတွေတွေ့မှမင်းတွေသူတော်ကောင်းလို့ဆံရမှာမဟုတ်ဘူးအခုချိန်ကစပြီဒီဆင်းရဲနဲ့တူတဲ့သာသမီကြီးနဲ့နန်းတော်အရင်တို့စွန့်ပေးကြသူတော်ကောင်းလို့လုံတော့กว่าလို့ဟိုကဥပမာနဲ့ခေါ်လိုက်သူကနားလဲကိုမဝင်ဘူးအရင်ကမင်းသားကဘုရားလုံးကတရားဓမ္မတွေပါဖြစ်တော်ပါလေဥပမာဘယ်လောက်ကောင်းရှင်းမလားဒီမလားဒကာရမတွေပဲနဲ့ဆိုကြမယ်။၅ပါးရင်ကောင်မုံရှင်ရည်ကြီးကိုဦးသားနဲ့သမီးနဲ့ပစ္စည်းနဲ့ရှားရဲဆင်စီးရဲပဲရှိသေးတယ်။ပင်လေဝမရောက်သေးဘူးလားလို့မေးလိုက်ပါလေ။ရောက်ခြင်းကာရမဒါရီကိုညံစွန့်စွန့်ပေးကြလားခင်ဗျားတို့သူတော်ကောင်းလို့လုပ်ပါ။ဒီဟာနဲ့ဒီသေးဘဝင်တော့မယ်ဆင်းမြင်ကြီးမိုက်ပါပဲ။ရင်းမိလား။ဘာလို့ရမယ်ဆိုတာကိုဦးဖြေဆက်ကြဗလားပင်လေဝရောက်နေတာလူတိုင်းလူလိုပဲအခုချိန်မှကြီးပြီပြန်ကြီးရောက်ပြီခဲ့တော့ခင်ဗျားတို့ဝိပဿနာအလုပ်ကိုရှာခြင်းပြီးရှာရောက်ပါပြီပ
ဘာမှသံဃာရှိမနေပါနဲ့ဘယ်သားငယ်လို့ဘယ်သီးငယ်လို့ဘယ်စီးပွားရေးကြောင်းမညီသေးလို့ဘယ်ကိစ္စမပြီးသေးလို့ဆင်ကျေလဲမနေနဲ့မျောရဖဲခန္ဓာကိုယ်ကြီးကမျောရဖဲမဟုတ်လားပြိမဲ့ပဲမျောရဆိုတာရှင်းနေတယ်ဘယ်စီးရတုံးပြိမဲ့ပဲမျောမျောနေတာပဲသဘောကျအဲ့ဒီဒီရင်ကမျောသွားလို့ဒီကံကြီးကြမှာခိုးခိုးရကြာတော့ဘာတွေ့ဥမှာအဲဥပဒနာဉာဏ်လည်းမရမဉာဏ်လည်းမရဆိုတော့တရားကျော်ပါခုအဘိဓမ္မာဖြစ်ပြီးဒီကရာကြီးသည်ငါးရင်းငါးနေဥစာတွေဖြစ်ရခင်ဗျားတို့လည်းဉာဏ်ဉာဏ်ကပြန်ပါသာဘောသမီးဘောတစ်ခါတည်းအကုန်လုံးစုံဦးကြီးဦးမခါဆိုင်ငါးရင်းဘောကျေဆံဖြူလို့လူချင်းမတူမှဟုတ်လားသေကံကြီးမှကာမနမိတ်ကြီးခြင်းလာမှအင်းငါဆင်းခက်ပေါ့အကိုရရှောင်းမှဆိုလို့ရပါမပြီးတော့ဘူးလေပြန်လို့ညံကောင်းကံကောင်းတွေကကုန်ခဲ့ပြီကုန်သေးပြီလားအဲညံကောင်းကံကောင်းတွေကကုန်ခဲ့မှခွန်းကနိဗ္ဗာန်ကိုရှားလို့ရှားရပါအခုပင်လေဝရံနေတော့ကိုခင်ဗျားတို့ရှားရင်ပြည့်စုံပါသေးတယ်လို့ပြောသဘောပါလားအခုပဲရှင်နေဆိုင်နေတော့ဒါကငါဘာရံကောင်းမှုဆိုသာယသမီးစီးပွားရေးတွေကိုတရားဓမ္မတွေဒီလိုပဲလျှောက်ပြီးဥစည်းကောင်းဆောင်လုပ်နေဖို့အချိန်ရှိသေးရဲ့လျှောက်စီးသွားမယ်ဆိုလို့ရှိရင်ကြီးမိုက်လို့ပဲတရားဓမ္မတို့ဟင်ခေါင်းငါအိုးပွဲကြီးပြေပွဲကြီးတွေ့တော့မှခိုးခွေးရရှာတော့ဘယ်နဲ့တော့ညာတွေ့မှာကလည်းပြေကြရမှာမဟုတ်လားအခုကအိုဘဲပြေပဲလို့ရကြီးရှာထားလိုက်မယ်ဆိုလို့ရှိရင်မပြီးဘူးလားဒါဖြင့်အခုရေးကြည့်တယ်လို့မှတ်လိုက်စမ်းပါဘယ်လိုမှတ်ကြခိုးခွေးရရမှုရှာဖို့အခုရေးကြည့်တယ်ဓရမတို့ခိုးခွေးရမရမှုကိုရှာဖို့ရပဲရှင်ရေးကြည့်ပါလားပဲရှင်ရေးကြည့်ပါလားအခုကစပြီးရေးကြည့်တော့တယ်ထိုးလိုက်ပါလားအခုပဲရှင်နေရောက်ပင်လေဝရအင်းဒါရင်ခိုးခွေးရရှာဖို့ဒီရှင်လေးတွေလျှော့အကုန်မနေနဲ့တော့ပြဖရုဖဲနဲ့ဟုတ်လားအကုန်ကွဲပြီးဒီကလာအနိစ္စသဘောကုန်ရောက်ပါလိမ့်ကြီးပဲခင်ဗျားတို့အာရုံသာတမျိုးဆူရမျိုးရတယ်အဲ့ဒီချိန်ကမှကိုကျုံနေဖို့ဟုတ်လားငါခိုးခွေးရလည်းမရှိပါလားအမိတ်ညာဘုံညာလည်းမရသေးပါလားဘယ်ချိန်ရေးကြည့်ပါလဲဘုရားစာရင်းရေးကြည့်တော့တယ်ဆိုတိုက်ဗလားဟဲ့နိုင်သိသွားပြီတော်ကြလို့